မြန်မာဆိုင်ဝဲမှာအနောက်တိုင်းဂီတတွေတွေ့ဖွဲ့တိခတ်လာတာနဲ့ပတ်သက်လို့မြန်မာဆိုင်ပညာရှင်တွေရဲ့သတ်မှတ်ချက်တွေကိုပခုတ်ကူမြို့နယ်ဆိုင်ပညာရှင်တွေအများစုကထောက်ခံခဲ့ကြပါတယ်။ဦးမြင့်နိုင်သတင်းပေးပို့ထားပါရရှင်။မြန်မာဆိုင်ဝိုင်းနဲ့အနောက်တိုင်းဂီတတွဲဖက်တိခတ်မှုတွေနဲ့ပတ်သက်ပြီးမြန်မာဆိုင်ပညာရှင်တွေစုပေါင်းဆွေးနွေးပြီးဆိုင်ပညာရှင်တွေလိုက်နာရမယ့်အချိန်ကျက်တွေထွက်ပေါ်ခဲ့တာကိုပခုတ်ကူမြို့နယ်ကဆိုင်ပညာရှင်အများစုကသဘောတူကြောင်းလက်မှတ်ထိုးထောက်ခံခဲ့ကြပါတယ်။အဲဒီအချိန်ကျက်တွေထဲမှာမြန်မာဆိုင်ဝိုင်းနဲ့ဆက်ဆက်မှုမရှိတဲ့ drum set, lead guitar, bass guitar တွေကိုလုံးဝထည့်သွင်းတိခတ်ခြင်းမပြုရဆိုတဲ့အချက်အပါအဝင်အချိန်ကျက်၁၀ချက်ပါရှိပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးပခုတ်ကူမြို့နယ်ဆိုင်ပညာရှင်တွေကအခုဇွန်လ12ရက်နေ့ကပခုတ်ကူမြို့အောင်တရဖူခမ်းမမှာဝိုင်းဝန်းဆွေးနွေးခဲ့ကြတာပါ။တို့ရင်းတဲ့ကပြောမယ်ဆိုရင်တော့ဂီတဆိုတာတူတယ်ပဲထား။ဟုတ်တော့မျိုးလွယ်ချက်မျိုးလွယ်ချက်မတူတော့ဘယ်လိုကွာခြားမှာလဲဆိုတော့သုံးလုံးနဲ့နေရာမှာဝိုင်းဆောင်တာဖြစ်ပါတယ်။အဲကျွန်တော်တို့ဆိုင်ပလာတီတဲ့လူမာတဲ့ခံတဲ့လူမင်္ဂလာရဲ့ဘုံမြောက်စီလိုတဲ့သန္တာကျဲတော့တူပါလိမ့်မယ်။ဘုံနဲ့ဖြစ်ပေါ်လာတဲ့တန်တွဲတည်အနေထားတွေနောက်ကျွန်တော်တို့ရရှိလာမယ်အကျိုးဆက်တွေမတူနိုင်တာပါပဲ။လက်ရှိမှာမြမဆိုင်ဝိုင်းနဲ့နောက်တိုင်းဂီတတွဲဖက်မှုကိုအလူပွဲညတော်တော်များများမှာတွေ့နေရပါတယ်။အခုနောက်ပိုင်းမြမဆိုင်ဝိုင်းတီးနေပါလေအနောက်တိုင်းဂီတကိုလူအများစိတ်ဝင်စားနေရတာဟာဆိုင်ဆရာတွေရဲ့အဓိကအချက်ဖြစ်တယ်လို့လည်းဆိုင်ဆရာတဦးကထောက်ပြခဲ့ပါတယ်။ဒီနောက်တိုင်းဒုတိယဒီမှာဆိုင်ရမှာဝေးလာကျွန်တော်ကတော့ပြောတယ်ကြောက်တယ်ဟာဘယ်လိုလဲဒီလိုဒီမှာဆိုင်ပြည်သားရှင်ကြီးလေဒီမှာကအဓိကချက်ချောချက်ပခုတ်ကူမြို့နယ်မှာမြမဆိုင်ဝိုင်းတီထောင်ထားသူ73ဦးရှိပြီးအများစုကဆိုင်ပညာရှင်တွေစုပေါင်းဆွေးနွေးထားတဲ့အချက်ကိုလက်မှတ်ထိုးသဘောတူကြောင်းပြသခဲ့ပါတယ်မြမဆိုင်ပညာရှင်တွေစုပေါင်းဆွေးနွေးချက်ထဲမှာမြမဆိုင်နဲ့မအပ်ဆက်သော drum set lead guitar bass guitar များအားလုံးဝထည့်သွင်းတိခတ်ခြင်းမပြုရဘျောရေကင်းတက်မကြီးယူရီယာ crown ကြီးခုနှစ်တန်းကြီးစတာတွေကိုကီးဘုံနဲ့မတီးရခစ်ပေါ်အနောက်တိုင်းအကများဒန်စာအကများလုံးဝကားပြဖြောခွေခြင်းမပြုရစတဲ့အချက်တွေအပါအဝင်အချက်၁၀ချက်ပါဝင်ပါတယ်ကျွန်တော်မြင့်နိုင်သတင်းပေးပို့ထားတာပါ